အားလုံးပဲမင်္ဂလာပါခင်ဗျာ။ online ဆိုးတံမှာတဆင့်ရင်ဖွင့်စာအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့အစီအစဉ်လေးမှာပေးပို့လာတဲ့စာလွှာရှင်ညီမငယ်လေးကတော့နိုင်ငံခြားမှာအလုပ်လုပ်နေတဲ့ညီမငယ်လေးတယောက်ပေါ့နော်။သူကောင်လေးတယောက်နဲ့အဆင်မပြေတဲ့အကြောင်းလေးကိုအခုလိုပဲရင်ဖွင့်လာခဲ့တာပေါ့နော်။ကျွန်တော်တို့အတူတူနားထောင်ကြည့်အောင်နော်။အကိုကြီးမင်္ဂလာပါရှင်။အကိုရဲ့အစီအစဉ်လေးမှာညီမရဲ့အမှားစာလေးဖတ်ပြပေးလို့ရမလားရှင်။ညီမကအခုလက်ရှိနိုင်ငံခြားမှာနေပါတယ်။ညီမကောင်လေးတယောက်နဲ့ရီးစားဖြစ်ခဲ့ပါတယ်မကြပါဘူးသူကအရင်ရီးစားနဲ့ပြန်ပတ်သက်လို့ညီမတို့ကွဲသွားခဲ့ပါတယ်တစ်နှစ်လောက်နေတော့သူနဲ့ညီမပြန်တွေ့ပြီးတော့တွဲတာလို့မတွဲတာလို့နဲ့ဖြစ်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းနှစ်ယောက်စလုံးအတူတူပျော်ရွှင်စွာနေပါတယ်ဒါပေမဲ့သူကပဲနောက်တစ်ယောက်နဲ့ relationship ချိတ်သွားခဲ့ပါတယ်မကြပါဘူးသူ့ကိုဖြတ်ပါမယ်လို့ညီမကပြန်ပြောပါတယ်ညီမလည်းသူ့ကိုချစ်နေတော့ဘာဆက်လုပ်ရမလဲမသိလို့ညီမလမ်းပြောင်းနေတာပါဒါကြောင့်ညီမအခုစီကိုစာလွှာလေးပေးပို့လိုက်တာပါညီမဘာလုပ်ရမလဲဘာလုပ်သင့်လဲဆိုတာကိုအခုရဲ့အစီအစဉ်လေးမှာသူ့လည်းမြင်စေချင်တာမို့ပါဝင်ခွင့်ပြုပါနော်တဲ့အဲ့တော့ဒီညီမလေးကအခုလိုပဲစာလွှာလေးပေးပို့လာခဲ့တာပေါ့နော်အဲ့တော့ညီမလေးကိုဒီစာလွှာလေးဖတ်ပြီးတော့အတိလေးတစ်ခုရစေချင်တာရယ်ပြီးရင်ကိုအနေနဲ့အကြံလေးပေးချင်တာကတော့ကို့အပေါ်မှာတစ္ဆာမရှိတဲ့သူပေါ့နော်သူကဘာလို့ဆိုတော့လှေနံကိုတစ်ဖက်သေးနင်းတာလည်းမဟုတ်နှစ်ဖက်သေးနင်းတာလည်းမဟုတ်သုံးလေးဖက်တောင်နင်းနေတာပေါ့နော်ညီမလေးကအရန်သဘောမျိုးအနေနဲ့ထားပြီးတော့သူကတခြားတယောက်တည်းနဲ့ညီမလေးနဲ့တွဲနေတဲ့အချိန်မှာရောတခြားတယောက်နဲ့တခါ relationship ချိတ်သွားလိုက်နောက်တယောက်နဲ့တွဲသွားလိုက်ညီမလေးကကြံခဲ့လိုက်နောက်တစ်ခါသူတို့နဲ့ပြတ်သွားညီမလေးစီပြန်လာလိုက်ပြီးရင်ညီမလေးနဲ့အတူတူပျော်လိုက်ပေါ့နော်ပြီးရင်နောက်တစ်ယောက်နဲ့ relationship ချိတ်သွားလိုက်ဆိုတော့အဲ့တော့ညီမလေးကကိုပြန်စဉ်းစားကြည့်ရင်ဘာနဲ့တူတယ်လဲဆိုတော့လမ်းမရဲ့ဇရက်နဲ့ဒါညီမလေးကိုနင့်နာစီလို့တဲ့အပြောနဲ့ပြောတာမဟုတ်ပေါ့နော်ကို့အနေနဲ့ဆိုရင်ဒါကို့ကို तू ကဘလို့တတ်မှတ်လဲဆိုတော့လမ်းဘေးကဇရက်လို့ပေါ့နော်ကြုံရင်ကြုံတယ်လို့ဝင်နာတယ်ပြီးရင်သူတို့သွားကျင်တဲ့နေရာကိုသွားတယ်ပြီးရင်ဒီမှာပြန်လာနာတယ်ဒီလိုမျိုးဖြစ်နေတာပေါ့နော်အဲ့တော့အဲ့လိုမျိုးကို့အနေနဲ့ဆိုရင်တော့အဖြစ်ခံမှာမဟုတ်ဘူးပေါ့နော်ကိုဘလောက်ပဲချစ်ကိုရဲ့တိတ်ခါကိုရဲ့ကိုချင်းတရားပြီးရင်ကိုရဲ့မာနာဆိုတာရှိတယ်ပေါ့နော်အဲ့တော့ကိုပေါ်မှာကိုကတော့သူ့ကိုချစ်လျက်နဲ့တစ္ဆာစောင့်တည်ပြီးတော့နားလေခွင့်လို့ပေးခဲ့ရတာသူကတော့တယောက်နဲ့အရင်ရီးစားဟောင်းနဲ့ပြန်ဆက်သွေးတယ်ဆိုရင်ကိုကနားလေခွင့်ပေးသေးရပေါ့နော်ဘာလို့လဲဆိုတော့ကိုကဒုတိယလူဖြစ်နေလို့ဒုတိယအနေနဲ့တခါပြန်ကြံခဲ့တယ်ဆိုတာကဒါနည်းနည်းတော့တဘာဝကြတယ်ပေါ့နော်ပထမလူစီကို तू မပြတ်နိုင်လို့ပြန်သွားတယ်ဆိုတာတဘာဝကြသေးတယ်ပြီးရင်ဒီပထမလူနဲ့ပြက်ပြီးတော့ကိုစီပြန်လာတယ်အဲ့ဒီအချိန်မှာလဲသူပထမလူနဲ့ပြက်သွားလို့ကိုစီပြန်လာတယ်ဆိုတဲ့အတွေးနဲ့လက်ခံလို့ရသေးရပေါ့နော်နောက်ထပ်ဆိုတာကကိုနဲ့တွဲနေတဲ့အချိန်မှာပဲနောက်ထပ်တစ်ယောက်နဲ့ပထမလူစီလည်းမဟုတ်ဘဲနဲ့နောက်ထပ်တစ်ယောက်နဲ့တခါrelationship ထက်ချိတ်တယ်ဆိုတော့ဒါ तू ကကိုမလေးစားမှုဆိုတာထက်ကိုမရှိတော့ပါပေါ့နော်အဲ့တော့တယောက်နဲ့တယောက်ကချစ်သူရည်စားမှမဟုတ်ဘူးဘလို့လူပဲဖြစ်ဖြစ်တယောက်နဲ့တယောက်respect ဆိုတာထားတဲ့နဲ့လေးစားတဲ့နဲ့ပေါ့နော်ဟုတ်တယ်မချစ်သေးဘူးတငယ်ချင်းအနေနဲ့ဆိုရင်တော့ထားလိုက်ပေါ့နော်အခုကကိုယ့်ကိုလည်းချစ်သူရည်စားအနေနဲ့သတ်မှတ်ပြီးတော့ထားခဲ့တာကြီးကတော့ဒါကဆက်ချစ်နေဖို့မသင့်တော်ဘူးလို့ကိုကတော့အကြံပေးခြင်းနဲ့ပေါ့နော်အဲ့တော့ကိုယ့်အပေါ်မှာလေးစားမှုမရှိတဲ့သူကနောက်ချိန်လဲအခုတောင်လေးစားမှုမရှိရင်နောက်တစ်ချိန်လဲဘယ်လိုမှသူကကိုယ့်ကိုလေးစားမှာမဟုတ်ဘူးအတိမတ်ပြုမှာမဟုတ်ဘူးပေါ့နော်သူတို့ပျော်တဲ့အချိန်မှာလာနေတယ်သူတို့မပျော်တော့လို့တခြားတယောက်နဲ့တွဲခြင်းကိုထားခဲ့တယ်အဲ့တော့ကိုကဘာဖြစ်နေလဲဆိုတာကိုတိုင်သိတဲ့နေပေါ့နော်အဲ့တော့လူတယောက်ကိုဘလောက်ပဲချစ်နေပါစေကိုရဲ့ဂုဏ်သိက္ခာကိုမထီမဲ့မြင်ပြုတယ်ကိုမလေးမစားလုပ်တယ်လို့ခံယူရင်ကိုကတော့အဲ့ဒီလူကကိုအတွက်ဘလောက်ပဲအရေးကြီးနေပါစေဘလောက်ပဲတန်ဖိုးရှိနေပါစေကိုအနေနဲ့ဆိုရင်ဘယ်တော့မှလှည့်ကြည့်မှာမဟုတ်ဘူးပေါ့နော်ပထမတစ်ခါတော့မတိလို့ခွင့်လွတ်လိုက်ပေမဲ့ဒုတိယတတိယတွေဖြစ်လာတော့မှာမဟုတ်ဘူးပေါ့နော်အဲ့တော့ညီမလေးရဲ့ဂုဏ်သိက္ခာညီမလေးရဲ့ကိုကျင့်တရားညီမလေးရဲ့လေးစားမှုဆိုတာရှိမှာပဲလေနော်အဲ့တော့ဒါတွေကိုစီးကြော်လာပြီဆိုရင်ဘလူလူမျိုးကိုမဆိုကိုဘွားတွေကိုထက်ဝင်လာဖို့စီးချထားလိုက်တာထက်မဝင်လာစေဖို့ပေါ့နော်စီးချထားလိုက်တာအကောင်းဆုံးပါပဲအဲ့တော့တစ္ဆာမရှိတဲ့သူတွေကအခုမှတစ္ဆာမရှိရင်နောက်တစ်ချိန်လဲတစ္ဆာရှိပေးမှာမဟုတ်ဘူးပြီးရင်ကိုကဒီလိုလုပ်လို့ရတယ်လို့သူတို့အတွေးထဲမှာဝင်သွားပြီဆိုရင်နောက်လေဒီလိုမျိုးပဲခဏလုပ်နေမှာပေါ့နော်အဲ့တော့အနစ်နာမဲ့လူကကိုပဲဖြစ်မှာအဲ့တော့ညီမလေးအတွက်အတိတ်ပဲရှိမဲ့သူညီမလေးအပေါ်မှာတစ္ဆာရှိမဲ့သူညီမလေးနဲ့
အေးတူပူများဖြတ်တန်းပေးသွားနိုင်မဲ့သူတယောက်တော့ရှိကိုရှိမှာပါအဲ့လိုလူနဲ့ကြုံတွေ့ခဲ့ရင်ညီမလေးအဲ့လိုလူတော့ပဲအချိန်တွေကိုပေးထားလိုက်ပေါ့နော်သူလူကိုယ့်ပေါ်မှာတစ္ဆာမရှိတဲ့သူတယောက်အတွက်နဲ့တော့အချိန်ကြီးအကုန်မခံပါနဲ့နှလုံးသားတွေအပုံပဲ့မခံပါနဲ့နာကျင်မခံပါနဲ့ဘဝမှာအချစ်တစ်ခုတည်းကကိုတို့အတွက်ဘဝဟုတ်မနေပါဘူးညီမလေးရဲ့ဘဝမှာအောင်မြင်မှုတွေအများကြီးရှိအောင်မယ်အခုလိုနိုင်ငံခြားမှာအလုပ်လုပ်နေတဲ့သူတွေအတွက်ဆိုရင်စူးစမ်းရင်စူးစမ်းတဲ့အလျောက်ကောင်းတဲ့နေရာတွေရောက်နိုင်တယ်ပြီးရင်ကောင်းတဲ့အခွင့်အရေးတွေရှိနိုင်တယ်ပေါ့နော်ပြီးရင်ကိုပြောချင်တာကဒီထက်မကအောင်မြင်လာရင်ဒီထက်မကကောင်းတဲ့အလုပ်တွေလုပ်လာရင်ဒီထက်မကတာတဲ့သူတွေနဲ့တွေ့မှာပေါ့နော်အဲ့တော့ကိုကစက်ရုံမှာအလုပ်လုပ်ရင်စက်ရုံကလူနဲ့ပဲတွေ့မယ်အဲ့တော့ဒီစက်ရုံမှာအလုပ်မလုပ်ချင်လို့ထက်စူးစမ်းတယ်စာတွေကြက်တယ်ပြီးရင်အဆင့်တွေထပ်ပြီးတော့ဖြည့်တယ်ပေါ့နော်ဘာသာစကားတွေထက်လေ့လာတယ်ဒီထက်ကောင်းတဲ့အလုပ်တစ်ခုကိုထည့်လျှောက်တယ်အဲ့ဒီကောင်းတဲ့အလုပ်တစ်ခုကကုမ္ပဏီအလုပ်ဆိုလို့ရှိရင်ကုမ္ပဏီကဝန်ထမ်းတွေနဲ့တွေ့မှာပေါ့နော်ဒါမှမဟုတ်ကိုယ်ပိုင်စီးပွားရေးအလုပ်လုပ်လိုက်ပြီဆိုရင်စီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့မယ်အဲ့တော့ညီမလေးအတွက်ကအခွင့်အရေးကောင်းနေကြပါပဲဒါကြောင့်ကိုယ့်ရဲ့အခွင့်အရေးကိုလက်မလွတ်ဘဲနဲ့ကိုယ့်အတွက်ဘဝဘာလဲဆိုတာကိုတိတိကျကျဆုံးဖြတ်တီးဖို့လိုအပ်တယ်လို့ကိုကတော့အကြံပေးခြင်းပါတယ်။ဘာလို့လဲဆိုတော့တိုင်းတစ်ပါးမှာမိဝေးဖဝေးနဲ့အလုလာလုံနေပြီးတော့ပင်ပင်မန်းမန်းလုံနေရတဲ့အချိန်မှာဒီနှလုံးသားအတွက်ပါပင်ပန်းနေရရင်ကိုရိုးဘွားကဘာအတွက်ရှင်သန်နေမှာလဲပေါ့နော်အဲ့တော့ကိုရိုးဘွားကရှင်သန်ခြင်းဟာပျော်ရွှင်ဖို့ကအဓိကလေနော်အဲ့တော့ကိုယ့်ကိုမပျော်ရွှင်စေတဲ့သူတွေနားကနေဝေးကိုထွက်သွားလိုက်တာအကောင်းဆုံးပါပဲညီမလေးအဲ့တော့ကိုယ့်ကိုပျော်ရွှင်စေတဲ့ရက်ဝန်းမှာပဲနေထိုင်ပါလို့ကိုကတော့ဒီကနေအကြံလေးပေးခြင်းပါတယ်အဲ့တော့ညီမလေးရဲ့ဘဝတစ်လျှောက်လုံးမှာကောင်းတာတွေပဲဖြစ်ပြီးတော့ကောင်းတဲ့လူတွေနဲ့ပဲတွေ့ပါစေပြီးရင်ကိုယ့်ကိုပျော်ရွှင်စေတဲ့သူတွေနဲ့ပဲတွေ့ပါစေလို့ကိုကစုမုံကောင်းတောင်းပေးလိုက်ပါတယ်အဲ့တော့ကျွန်တော်ရဲ့အစီအစဉ်လေးကိုအခုလိုပဲရင်တွင်းဖြစ်လေးတွေပေါ့နော်ခံစားနေရတဲ့အကြောင်းအရာလေးတွေစာလွှာလေးအဖြစ်ပေးဖို့ခြင်းနေဆိုရင်တော့အွန်လိုင်းဆိုးတံမှာတစ်ဆင့်ရင်ဖွင့်စာအစီအစဉ်ကိုလိမ့်မှုပြီးတော့စာလွှာလေးတွေပေးဖို့တောင်းဆိုနိုင်ပါတယ်ခင်ဗျာကျွန်တော်အွန်လိုင်းဆိုးကနေပြီးတော့အမြဲတမ်းစာလွှာလေးတွေကိုပြန်ကြားပေးနေလျက်ပါကျွန်တော်ရဲ့အစီအစဉ်ကိုကြည့်ရှုနေကြတဲ့တယောက်ချင်းစီတိုင်းလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေBNDရဲ့အပေါင်းမှာကင်းဝေးကြပါစေကက်ကြီးသုံးပါးမှကျော်လွှားနိုင်ကြပါစေခင်ဗျာအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ကြပါစေခင်ဗျာ